ကရင်ပြည်နယ်ဖာပုံခရိုင်ခေါ်ပုတ်စခန်းကနေစစ်ကောင်စီတပ်သားတွေစခန်းစွန့်ခွာထွက်ပြေးသွားပြီးနောက်လက်နက်ကြီးလက်နက်ငယ်တရာခန့်ကိုကရင်နယ်လေကင်မြို့သားတို့များ၏တပ်မတော်တပ်မဟာ၅ဦးဆောင်တဲ့ပူးပေါင်းတပ်တွေကသိမ်းဆီးရမိတယ်လို့ခရိုင်စီခရင်အင်ဖော်မေးရှင်းစင်တာကဖော်ပြပါတယ်။ဖာပုံခြေဆိုင်ခလရစကူနဲ့တခြားတပ်ယင်းတွေကနေထွက်ပြေးသွားတဲ့စစ်ကောင်စီအင်အား အောက်တိုဘာ29မှာအဲဒီစစ်သားတွေစခန်းစွန့်ခွာထွက်ပြေးသွားတာလို့ဆိုပါတယ်။ဒီစခန်းကိုပိတ်ဆို့ထားစဉ်စစ်ကောင်စီဘက်ကလေကြောင်းပစ်ကူနဲ့တိုက်ခိုက်တဲ့အပြင်စခန်ထဲကိုလည်းလက်နက်ခဲယမ်းတွေကိုလေယာဉ်နဲ့ချပီးခဲ့တယ်လို့စီရန်တာဝန်ရှိသူတွေကပြောပါတယ်။ဖာပုံမြို့ပေါ်ရှိခလရစက်ကူအပါဝင်အရေးကြီးတဲ့စခန်း60ခန်းကို ကီအန်အယ်လီနဲ့ပူးပေါင်းတပ်တွေကဇက်တိုက်သိမ်းပိုက်နေပြီးထပ်သိမ်းမှုစခန်း10ခုလောက်ပဲကျန်တော့တယ်လို့တပ်မဟာငါတာဝန်ရှိသူတူကပြောပါတယ်။တပ်ပုံမှတ်တမ်းတွေမှာတော့ 86လေယာဉ်တွေကလူနေရက်ွက်တွေကိုဘုံကျဲတဲ့အတွက်အရသာဆယ်ဦးသေဆုံးပြီး20နီးပါးဒဏ်ရာရကြောင်းဒေသတွင်းမီဒီယာဝက်စတန်ညူးစ်ကဖော်ပြပါတယ်။အောက်တိုဘာ29ရက်နေ့6နိုင်ငံမှာစစ်လေယာဉ်ကဘုံကျဲတဲ့အပြင်လက်နက်ကြီးနဲ့ပစ်ခတ်ပြီးအဲ့ဒီဘုံတွေဟာမြို့သစ်အမှတ်4ရက်ွက်လေယာဉ်ကွင်းရက်ွက်ချောင်းတစ်ဖက်ကမ်းမှာရှိတဲ့မြောက်ဖက်ခြမ်းရက်ွက်တွေပေါ်ကျရောက်ပောက်ကွ
ဆေးရုံမှာခွဲစစ်ကူတာပစ္စည်းကရိယာတွေမရှိတော့ဘဲစစ်တပ်ကမဆုတ်ခွာခင်မှာအကုန်သိမ်းသွားတယ်လို့ဒေသခံတွေကပြောပါတယ်အခုချိန်ထိအမ်းမြူတဲမှာတိုက်ပွဲတွေပြင်းထန်နေပြီးစစ်လေယာဉ်တွေကလည်းဝဲပြန်နေတယ်နောက်ပတ်ခါကိုကာယံထားတဲ့ချင်းမြန်တိုက်ရဲနှစ်ခုနဲ့အရေးကြီးနေရာအတော်များများကိုအေးအေးအရက်ခတ်တက်တော့ကသိမ်းဖိုက်တားပြီးဖြစ်ပေမဲ့နောက်ပတ်ခါဌာနချုပ်စခန်းနဲ့ နေရာအနေချင်းကြံနေစေဖြစ်တယ်လို့ဖော်ပြထားပါတယ်။မန္တလေးတိုင်းရှိပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးPDFMDY ရဲ့စစ်တုံးပန်းထားရှိရာအချုပ်ဆောင်ကိုစစ်ကောင်စီလေရင်တွေကအောက်တိုဘာ30ရက်နေ့တနင်္ဂနွေမှာထပ်မံတိုက်ခိုက်တဲ့အတွက်ဗိုလ်မှူးတအူးအပါအဝင်နောက်ထပ်စစ်တုံးပန်း၄ဦးသေဆုံး၊2ဦးဒဏ်ရာရတယ်လို့ PDFMDYကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ28ရက်နေ့ထောင်းနိုင်ခွဲမှာပထမအကြိမ်တိုက်ခိုက်စဉ်က ဒေသခံတော်လိုင်းတပ်တွေကကြားပြတ်တိုက်ခိုက်တဲ့အတွက်စစ်သား၅ဦးသေပြီး၄ဦးဒဏ်ရာရကြောင်းPDFတောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသခွဲကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ28ရက်နေ့နိုင်ငံမှာအခုလိုတိုက်ခိုက်တာဖြစ်ပြီးတော်လိုင်းတပ်တွေဘက်ကလည်းရဲဘော်တူဒဏ်ရာရကြောင်းသိရပါတယ်။ဒီစစ်စင်ရေးကိုတောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသရှိ KNLA ကမြို့သားလူမျိုးရေးတပ်မတော်တရင်ခွနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်PDF ရန်ကုန်တိုင်းစစ်ဌာနတရင်9တင့်3ညတင့်နဲ့ဒေသခံတော်လိုင်းတပ်တွေပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်ခင်ဗျာ။